Hello, Minglaba. Hello, Minglaba. Ini ada fikirila selia ni yang ni babi. Abu Zina, si muda mana ya jinara liya miao si tua babi. Anu ji suya kah mana ya satu yang ni mabian le topian babi. Jaga tiamu ni babu. Di zalai nasi amelu babu suviro dah topian jinabi dah babi. Biru topian ni biru dia kagui bi mesi sini lo sampi mesu biru le topian bi dah dulu. Anu dia kagoh ya muzik dosa mau hal eh dah nengah negaroh ye juga buat dah di bawah mesti minyak yang lalu doa cerita tu ada dia ye juga buat le tu biar cina bila balik dah nengah ye ya cina cepat leci di bawah taro dah alam le macam aku ini ne dah biar le tu biar buat le sebiji le senza buat balik lo. ว่าจงเสด็จไปหน้าบ้านเสกลงนั่นล่าลีเนี่ยจงเสด็จไปหน้าบ้านแล้วจารีอาลงกูจันรุติชาชงโมตงตาบีโร่ลูกสาวบีบัวลูกกุ้งลูกกระโหลกลุ่มยาวยากู ส่งขวาเจมูดูบีอาร์ตเชกาโร่มิมีอูเองก็ส่งขวาเจมูดูบีอาร์ตเชกาโร่มิมีไต่องานี่ฮิจรัตโลกเจมูรอฮิจรัตโลกโอเชนจ้าลาบีเพื่อเดือดเอ๋ส่งขวาโร่รอ อาจจะคุ้มกว่าบุญเนี่ยเป็นมาชีพเลยได้ยินได้ดีได้ยินได้ดีเล่นในไกลได้โอชูเดนเนียอันนี้สุยาโอชูเดนเนียดูดีมั้งแต่เดียร์อินฮาซูดีโอชูดังมาเจอเจนังกันยูริอาเนียโซลูยูริอาเนียอินเดียเนียเมงลาดิสเนียเมริกาเนียยูเกนเนียซิงคโปร์เนียมาเลเซียเนียแต่ก็ส่งความบุญจูดาเออ รัสเซียมาเนี่ยยูเครนเสียบไว้เพื่อเช่นมายูเครนก็ได้บุตรเวอุตเองก็เสียมุ่งมั่นมาเนี่ยอุบลีทุกอย่างเลยเด็กเข้ามารัสเซียเนี่ยงั้นตาแฟนเนี่ยชีวิตเราได้บีอันนี้ก็ดีบ้างปัสบุรีเนี่ยนิมิวส์ออกมาเนี่ยก็ดีบ้างเพราะพี่ก็ส่งความจริงเลยนิมิในไทยเนี่ยเนี่ยมามาลงจมดอบุอันนี้ชีวิตสวยเอเดียตานี่เป็นความจริงเลย อะไรกูยายส่งความจริงไปแล้วมีลักษณะที่นี่เลยนี่ท่ากันนี่แต่ไหนโซ่ส่งความบุญไปแล้วส่งความบุญด้วยซีซันนี้สวยงามไหมมีลูกสาวมือเดียวว่าไหมแต่พี่เบี้ยจริงลูกสาวแล้วมีนี่ท่านี่นี่ยังไงส่งความจริงฮะน่ากังวลอะไรบ้างไหมแล้ว อะไรกูจันนรุเส้นทางจะบูรุบาลซีซันนี้สวยบูรุบาลวิบ้าเนี่ยอะไรเลยอะไรกูขึ้นอยู่บูรุบาลจันนรุเอาไม่มาเนี่ยมุ่งพี่เนี่ยมาแต่ไม่ลุงเอริส่งความตัวนะจ้าลับเอาพี่เอาอยู่มา อยู่ยาวตัวลุงในเรื่องในเรื่องไม่ชีโร่จ้าละอารมณ์ส่งฟ้าก็ไปยูริอันเองก็ฟ้าก็ไล่จ้าไปยูริอันมาก็ไปรอลูกไก่ลงในจ้าไปชี้ชานในจ้าไปมีอะไรอยู่อะไรมาจังเกเรตจีอยู่เอฟูริดูยันนี่ตัวยาชีเดียวเหมือนกันเลยกูสอบไปบีรอวิมุสสอบสอบไปจ้าละตาตะการิชิบาร์เออมิวจิปยาจีมาชีเดียวเงี้ยเนี่ย
กูก็เลยไม่สนกว่าจริงๆเลยสนกว่าด้วยฉี่จ๋าล่ะพี่ติ๊ดๆสนกว่าจ๋าบ่รู้อ่ะครับเออแล้วทีเบิกก็ตายตานี่กูมองลงมาเนี่ยดอลลาร์เองอ่ะสุเนี่ยพีดีเอฟเนี่ยตู้ๆยีดีเนี่ยชาๆยีดีลงไปบ่รู้อ่ะครับเดี๋ยวฉี่ลาได้ลูกดีโหอกางซุงอาจารย์เนี่ยไปไหนกู กองทัพผู้สอบสวนมูลนิธิลงไปรู้เหตุยี่ห้อซานะเยคารีเนาะรู้ด้วยจีมันไปผู้ซีเซนไปผู้บริโภคในงานการกู้ยืมทองมีเรียกจะเส้นรู้ด้วยสอบสวนทามผู้อะไรลงไปรู้ไหมรอบพิเศษมูลนิธิเลือกทามาดูเลยยุ่งจีบาร์เองรอบอาลงดีกว่ากูสอบเทียมกว่ากูยืมเทียม แล้วชีตูเมจ้าชีตแลนตูเมจ้าน่าต้องนั่งสบเด็ดตัวเดียวมาเลยจนรู้ไม่มีดีไทยเนี่ยอุ้ยมามาลงจงดอบูอันนี้ชีบีสุยเอ็ดดีตาบูส่งขวาละกบ้าอุซาร์เด็กก็จวารีจวารีมิวรีมิวรีพี่บอลาจีเด็กแก่ทำไมไม่พี่เอ็มยาวแล้ว อุสุไลช่วยพี่น้องในการดูดีเพี้ยนลาบอ่ะรอพระเจ้าจันทร์โอ้ตอนนี้เดี๋ยวเลยเจ้าบ้านเลยที่เชียงใหม่จังจะด่าดีลูกด่าดีลูกว่าด่าดีเส้นสามเอ็ดชิ้นหกบ้างรอ ติชาเส้นราจาบ้างติชาเพียงเส้นจาบ้างติชาใช้เส้นบุรีเราจับแล้วมิมิโอเองก็ส่งขวาจีนฮะกางโจผีลูยูซาเดสุยส่งขวาจาบ้างมิมิโอเองก็มาส่งขวาเวเน่มิมิยายามีเน่ช่างเต็งในไทยเมลุส่งเพียเดสุยเลยมิมิเอส่งเพียเจ้ากางเทพบ้าง แต่เมื่อยี่สิบปีอ่ะมุสลิมเป็นไงบ้างทุกเบกาเลยนะสิ่งของสิ่งกาเบกาเลยที่มุทัยสัญญาจิโบจิจามุกอบดิวโซวิโรจุงจิโจอุราอุสานเนอกราเป็นวงจีนยาปาร์เลยคุยดีกว่าโอ้โหคุกเกย์คุยไรบ้างแล้วทุกเบกาเราดูโลกยาชิดาโลกนี้เลยทุกเบกาปีดูดีกาโลกยาชิดาสโลกุเป็นลูกอ่ะบ้างแล้ว โอ้เองสุขภาพเป็นช่างจามในดุนยาทศัยยามยูเนปากาปารีปาลาปารีทศัยยามยูเนเอดีเอฟดีบีดีเอฟดีทศัยยามแต่งหน้ากองทัพดีแต่งหน้าดีตาแข็งและในการพูดสิ่งดีกูสะดวกกูมีดาวกันบุลูอาปารีที่นี่มามีมองดูกูพูดยากจังนะกินยังกองทัพยาวูพูดยากจังไหม ผ่านลุนยามิวมาสิ่งของสิ่งที่ชาวทาราพิเดตุผ่านมาชีเดตีตากันเลยฮะที่สิ่งมุ่งมั่นนี้อะไม่กูจีเจียนสายนี้อะไรกูกินนั่นแหละกันยากูกันกาเวปีบุลูอาบาร์ทุนนี้ก็เป็นกระชินกองทัพยานี่เลยกระชินปีนี้มาสิ่งสิ่งของสิ่งที่ชาวทาราเนี่ยมีมาชีเดตีดูมีอะไรกูเอเซนซีบีเชียงช่องนี่อะไรกูกาเวปีบุ ดาวงชิบาร์เลยทุนนี้ก็ไม่มองกองทัพเนี่ยมองเล่นนักการเนี่ยยี่ปีลูรูเป็นอาซาบุเนาะมุ่งพินเนี่ยมาสิ่งของสิ่งที่ชาวทาร์เนี่ยมาชีเดเชียงเจ้าแค่เนี่ยเรื่องมุ่งพินดูยากูกาเวเป็นผู้ดาวงชิบาร์เลยทุนนี้ก็ไม่ปกูมาชีเดปกูเล่นนักการเนี่ยบุเนาะปกูปากกาพะเปิดดิบ ปกติยังมีเนี่ยมาชีเดปีดูมีอะไรกูสิ่งของสิ่งอ่ะเต็มเจ็ดเช่นเช่าเนี่ยมีอะไรกูกาเวเป็นผู้สะดวกยูบิโร่ลงจงมุกเนี่ยอะไรกูช่วยพี่น้องเป็นผู้สวยทุกเป็นผู้ดาวงชิบาร์เลยทุนนี้ก็ไม่ยังคงได้ก็ดาวงอยู่ท่าเดียวยังคงได้ปากกาพะเพื่อเวียนเนี่ยโน้นอันนี้สุยามาตั้งเช่นโลกสิวิลล์โลกนี่ได้ปากกาพะเรียนสิวิลล์โลกนี่เอริปากกาพะเพื่อเวียนเนี่ยโน้นพี่เรายังคงได้ปีเดียเพื่อเวียนเนี่ย
အမြန်ဆုံးရန်ကုန်တိုင်းပြည်မှာရှိတဲ့ပြည်သူများထွက်ပြီးတိတ်ရှောင်နေရမြားကိုစွန့်ခွာခြင်းနဲ့ပြည်သူများကိုအကာအကွယ်ပေးဖို့လမ်းကြောင်းတွေလုပ်ပေးဖို့တာရောက်ပြီးတော့ကဲထုတ်ပေးဖို့လမ်းကြောင်းတွေဆွဲပေးဖို့ပြောသူတို့ရောက်ရှိလာရင်နားဖို့ဖို့နေရာတွေကိုညွှန်ပြပေးဖို့အစဉ်အသင့်လုပ်ထားဖို့လိုအပ်ပါတယ်ဒုနီလီကောင်ပဲမကွေးတိုင်းစကိုင်းတိုင်းမှာရှိတဲ့ပကဖားတွေအန်ယူဂျီတွေဂ
တွေအားလုံးကလည်းအဲဒီစကိုင်းတိုင်းမှာရွာတွေရှိတဲ့ပြည်သူတွေမကွေးတိုင်းမှာစစ်ကောင်စီထိန်းချုပ်ထားတဲ့မကွေးမျိုးပေါ်ကပြည်သူတွေအဲ့ဓာတွေအားလုံးတို့နေရက်ကိုစွန့်ခွာခြင်းနဲ့ဆိုရင်တို့တွေကိုကဲထုတ်ပေးဖို့လမ်းကြောင်းတွေရှာပေးဖို့ဒီလက်နဲ့ဒီလက်နဲ့အဆောက်ရှောင်းတွေအကာအကွယ်ပေးဖို့တွေလှုပ်ဆောင်ပေးဖို့ပြင်ဆင်ကြဖို့လိုအပ်ပါတယ်ရခိုင်ပြည်နယ်ကတော့ပြောစရာမရှိပါဘူးရခိုင်လက်နက်ကိုင်အေအေတပ်တော်ကြီးကရခိုင်ပြည်သူတွေအားလုံးကိုကာကွယ်ပေးမှာပါကရင်နီပြည်နယ်ကပြောစရာမရှိပါဘူးကရင်နီပြည်နယ်အုပ်ချုပ်ရေးအဖွဲ့တည်းကနေပြီးတော့ကရင်နီပြည်သူတွေကိုကာကွယ်ပေးမှာပါချင်းပြည်သူတွေကိုပြောစရာမရှိပါဘူးချင်းပြည်နယ်မှာရှိတဲ့ချင်းအစိုးရအဖွဲ့ကြီးကချင်းပြည်သူတွေကိုကာကွယ်ပေးမှာပါရှမ်းမြောက်ပြောစရာမရှိပါဘူးရှမ်းမြောက်မှာရှိတဲ့ကိုကန့်တောင်ပလောင်တို့ကလည်းသူ့ရဲ့ပြည်သူများကိုကာကွယ်ပေးမှာပါရှမ်းတောင်ပြောစရာရှိတယ်ရှမ်းအရှိတွေအနောက်တွေပြောစရာရှိတယ်အဲ့ဒီမှာရှမ်းအရှိတွေရှမ်းအနောက်တွေရှမ်းတောင်တွေမှာရှိတယ်ရှမ်းပြည်သူလူထုရှမ်းနိုင်ငံရှမ်းပြည်နယ်အတွင်းမှာနေမီတင်းတွေတိုင်းကြတော့နိုင်ငံသားများနေရက်ကိုစွန့်ခွာခြင်းရတယ်ဆိုရင်အဲ့မှာလက်နက်ကင်ထားတဲ့ရှမ်းတောင်လက်နက်ကင်တွေရှမ်းမြောင်လက်နက်ကင်တွေတောင်ပလောင်လက်နက်ကင်တွေပြီးတော့မိုင်းလာလက်နက်ကင်တွေကသူ့ပြည်သူလူထုများကိုကယ်ဆယ်ရေးတွေလုပ်ပြီးတော့ကာကွယ်အလုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့တနင်္လာရီတိုင်းတနင်္လာရီတိုင်းမှာရှိတဲ့လက်နက်ကိုင်များတနင်္လာရီတိုင်းဆိုင်ရာသူတို့ကဖွဲ့ထားတဲ့ပါကဖားတွေပါအဖားတွေပါလာဖားတွေတော့လက်နက်ကိုင်များ ADF များကလည်းတနင်္လာရီတိုင်းမှာရှိတဲ့ပြည်သူလူထုများနေရက်ကိုစွန့်ခွာခြင်းနဲ့ဆိုရင်ဥပမာနေဆက်ကိုပေါ့ယူရီးယားနေဆက်ကိုသွားခြင်းနဲ့ဆိုရင်လုံခြုံရေးတွေလုပ်ပေးဖို့လမ်းကြောင်းတွေရှာပေးဖို့ပြည်သူတွေကိုကယ်ထုတ်ပေးဖို့ဒါတွေအားလုံးကိုပြင်ဆင်ကြစေခြင်းနဲ့အကြံဉာဏ်တွေထုတ်ပြန်ကြစေခြင်းနဲ့ statement တွေထုတ်ပြန်ကြစေခြင်းနဲ့ခိုးကြောင်ခိုးဝဲလုပ်စရာမလိုပါဘူးပြည်သူတွေကဘယ်သူကိုဆက်သွယ်ရမလဲဆိုတာတွေအားလုံးကိုဒါလမ်းညွန်ချက်တွေထုတ်ပြီးဖို့လိုအပ်ပါတယ်ဧရာဝတီတိုင်းဧရာဝတီတိုင်းမှာလည်းကျွန်တော်တို့ပါကဖားတွေဖွဲ့ထားပါတယ်ကျွန်တော်တို့ NUG အစိုးရကတစ်ချိန်လုံးအေးပါကဖားတွေနဲ့အစည်းအဝေးလုပ်နေတာတွေ့ရပါတယ်အဲ့တော့ဧရာဝတီတိုင်းမှာဖွဲ့ထားတဲ့ပါကဖားတွေပါလာဖားတွေနော်တို့ရဲ့ local PDF တွေကဧရာဝတီတိုင်းကနေနေရက်ကိုစွန့်ခွာခြင်းကြတော့ယာယီတိတ်ဆောင်ခြင်းကြတော့ပြည်သူလူထုများကိုဘယ်လိုကယ်ထုတ်ပေးမလဲဘယ်လိုအစီအစဉ်တွေဆွဲထားတယ်ဆိုတာလမ်းကြောင်းတွေအားလုံးကိုထုတ်ပြန်ကြေညာပေးဖို့လိုအပ်ပါတယ်ဓာတ်တွေကိုဇက်တိုက်ဇက်တိုက်လုပ်ပေးပါဥပမာ PDF ကိုဝင်ရမယ်ဆိုကြေညာတာတသက်ပါနော် NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တွေကိုဝင်ဖို့စစ်သားအသည့်ကြေညာတာတသက် PDF ကိုမဝင်ခြင်းပဲနဲ့နော်စစ်သားလည်းမလုတ်ချင်တဲ့ပြည်သားမှန်ပြည်သူတွေလူငယ်တွေရှိပါတယ်အဲ့ဒီလူမျိုးတွေအတွက်ကကြတော့ကယ်ဆယ်ရေးအနေနဲ့ဒီတိုင်းပြည်ကနေအဲ့ကိုယ့်ရဲ့အိုးအိမ်ကနေခွက်တော့စွန့်ခွာတိမ်းရှောင်မယ်ကိစ္စကိုကျွန်တော်ကပြောပြခဲ့တဲ့ပါကဖားတွေပါလာဖားတွေအားလုံးမှာတာဝန်ရှိပါတယ်အသင်တို့ဒီကျွန်တော်တို့ပြည်သူရဲ့ပတ်စံနဲ့ရပ်တည်နေတာပါအသင်တို့ဒီကျွန်တော်တို့ပြည်သူရဲ့အားပေးထောက်ခံမှုတွေနဲ့ပြည်သူအတွက်အသက်ပေးကာကွယ်နေတာပါဖက်ဒရယ်စနစ်တွေဒီမိုကရေစီစနစ်တွေအခဏနေ ਉ လောလောဆယ်ကျွန်တော်တို့ပြည်သူတွေဒုက္ခရောက်နေပါတယ်ဒီဒုက္ခရောက်နေတဲ့ပြည်သူကိုအရင်ဆုံးကာကွယ်ပေးရမယ်လုံခြုံရေးတွေလုပ်ပေးရမယ်လမ်းကြောင်းတွေရှာပေးရမယ်အဲ့ဒါဟာကိုဦးစားပေးပြီးအရင်ဆုံးလုပ်ပေးစီခြင်းနဲ့ဓမ္မသာလင်ပြည်သူကိုပြည်သူယုံကြည်အားကိုးရသောပြည်သူရဲ့စစ်တပ်ဖြစ်မယ်ပြည်သူရဲ့ PDF ဖြစ်မယ်ပြည်သူရဲ့ပကဖားတွေဖြစ်မယ်အတင်းတို့အခုရက်တည်နေတာအတင်းတို့စားနေတဲ့ထမင်းတစ်လုံးကအစကျွန်တော်တို့ပြည်သူများရဲ့ပတ်စံပါကျွန်တော်တို့ရဲ့ချွေးနေစာတွေပါအဲ့တော့အတင်တို့ရဲ့အလုပ်ဒီပြည်သူကိုကာကွယ်ပေးရမယ် NUG ရဲ့အလုပ်ဒီပြည်သူကိုကာကွယ်ပေးရမယ်တိုင်းသားခေါင်းဆောင်များရဲ့အလုပ်ဒီပြည်သူကိုကာကွယ်ပေးရမယ်အဲ့တော့ကျွန်တော်တို့ပတ်စံပြည်သူပတ်စံစာပြည်သူပတ်စံစာပြီးတော့ပြည်သူကိုကာကွယ်ပေးဖို့လုပ်ငန်းစဉ်တွေပြည်သူဒုက္ခရောက်နေပြီပြည်သူတွေကပြေးစရာမြင်မရှိဖြစ်နေပြီအဲ့ဒါကိုလမ်းကြောင်းတွေဖွင့်ပေးဖို့ကယ်ဆယ်ရေးတွေလုပ်ပေးဖို့ဓာတ်တွေအားလုံးကိုကလည်းပိတ်မိနေတဲ့ပြည်သူတွေရဲ့မြို့ရွာတွေကိုသွားပြီးတော့မကာကွယ်ပေးနိုင်ရင်သူတို့ကိုကဲထုတ်ဖို့တော့လမ်းကြောင်းတွေဖွင့်ပေးဖို့ဓာတ်တွေကိုတနိုင်ငံလုံးမှာရှိတော့ပြည်သူပတ်စံစားနေကြတော့ ADF များ PDF များတိုင်းရင်းသားကောင်းဆောင်များပါကဖားများပါလာဖားများ
NUG ခေါင်းဆောင်များအားလုံးမှာအပြည့်အဝတာဝန်ရှိပါတယ်ခေါင်းဆောင်လို့မရပါဘူးခေါင်းဆောင်ဆိုတာဒီချိန်မှာပြက်ပြက်သားသားရက်တည်ရမှာအဲ့တော့အရေးပေါ်အခြေအနေကျင်ညာပြီးဒီအရေးပေါ်အခြေအနေကနေ NUG အစိုးရရဲ့ဦးဆောင်မှုတိုင်းသာလက်နက်ကန်ခေါင်းဆောင်များတိုင်းသာခေါင်းဆောင်များရဲ့ဦးဆောင်မှု PDF များ APDF များရှိသည်များနိုင်ငံရေးပါတီအဖွဲ့အစည်းများရဲ့ဦးဆောင်မှုနဲ့ကနတော့ကနေအိုးအိမ်ကိုစွန့်ခွာပြီးဖွက်ခွာကျင်ကြတော့ပြည်သူများကိုထွက်ခွာနိုင်တဲ့လမ်းကြောင်းများကာကွယ်လမ်းကြောင်းများကိုအပြည့်အဝကြိုးစိုးရေးတွေလှုပ်ဆောင်ပြီးအယုံဆိုင်ပြီးလှုပ်ဆောင်ပေးစေချင်ပါတယ်။ဟာသူတို့တဲ့စစ်တဲ့ဝင်ရင်ငါတို့တဲ့စစ်တဲ့ဝင်ရမယ်ဆိုတဲ့အတင်းအကျပ်တိုက်တွန်းမှုများမလုပ်ပါနဲ့။ပြည်သူတွေဟာစစ်တဲ့ဝင်ခြင်းဝင်ပြည်သူတွေရဲ့ရွေးချယ်မှုပါ။ဟာမင်းတို့ကသူတို့တဲ့စစ်တဲ့ဝင်ခြင်းမှုငါတို့ PDF တဲ့ဝင်မှာပြည်ထက်တဲ့ဝင်ရင်တော့ငါတို့မျိုးတို့လာကဲထုတ်မယ်။ပြည်ထက်တဲ့ဝင်ရင်တော့ငါတို့စိတ်ဝင်စားဘူးဆိုစကားမျိုးအသုံးနှုန်းမျိုးလုံးဝမသုံးပါနဲ့။အဲ့ဒါလုံးဝလက်မခံပါဘူး။သူတို့ဒီပြည်ထက်တဲ့ပဲဝင်ခြင်းဝင်မဝင်ခြင်းချင်းစစ်ထက်ကိုဝင်ခြင်းဝင်မဝင်ခြင်းနေကျွန်တော်တို့ PDF များတော့ပြည်သူအဆန်ကိုစားပြီးပြည်သူထောက်ခံမှုတွေနဲ့ရက်တည်နေကြတော့ ADF များ PDF များ NUG တာဝန်ရှိသူများတိုင်းသာခေါင်းဆောင်များဒီချိန်မှာကြောသားရင်သားမခွဲခြားပဲသူတို့အသက်အိုးအိမ်အန်ဒီစိုးရင်လို့နေရက်စွန့်ခွာခြင်းကြတော့ပြည်သူများအားလုံးကိုအကူအညီပေးဖို့အတွက်အစဉ်သင့်ဖြစ်နေဖို့လိုအပ်ပြီးဆိုတာကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်အဲ့တော့ပြည်သူတွေဘယ်သူကိုဆက်သွယ်ရမှန်းမသိဖြစ်နေပါတယ်အမြန်ဆုံးသတင်းတွေထုတ်ပြန်ပေးကြပါပြည်သူတွေဒီချိန်မှာဖွဲ့စည်းပုံအခြေခံဥပဒေတွေဖက်ဒရယ်တွေစိတ်ဝင်စားဘူးပြည်သူတွေအသက်ပေးရပြေးရမှာနော်ဒီချိန်မှာအဲ့ဒါတွေပြောရမယ့်အချိန်မဟုတ်ဘူးပြည်သူတွေအသက်ပေးပြေးရမယ့်အချိန်အဲ့တော့အဲ့ဒီပြည်သူတွေကိုကျွန်တော်တို့ဘယ်လိုကာကွယ်မလဲဘယ်လိုလမ်းကြောင်းတွေဖွင့်မလဲဘယ်လိုဆက်သွယ်ရမလဲဆိုတာကိုသက်ဆိုင်ရာ PDF တွေသက်ဆိုင်ရာ ADF တွေသက်ဆိုင်ရာပကဖတွေပအဖတွေတိုင်းသားကောင်းဆောင်တွေသူရဲ့ Facebook page တွေကနေတစင်ပြည်သူတွေကိုသတင်းထုတ်ပြန်ပေးပါကျွန်တော်တို့ကယ်ဆယ်ရေးလုပ်ငန်းတွေကိုလုပ်ရမယ်ပြည်သူတွေကလည်းရေးရင်ကိုကိုအားကိုပို့ပြီးတိတ်ဆောင်ဖို့အတွက်တိတ်ဆောင်ကျင်တဲ့သူများကိုနီကိုဟာနဲ့နိစ္စရာတစင်ခွာကြပါဒါပေမဲ့ပြည်သူတွေကကိုယ်အိမ်မှာပဲကိုနေကျင်တယ်ကိုအိမ်ကိုမစွန့်ခွာကျင်ဘူးကိုနီကိုဟာနဲ့ပဲကိုရက်ွက်တွေကိုဒေသမှာပဲရှောင်သိမ်းမယ်ဆိုပြည်သူရဲ့ရွေးချယ်မှုကိုကျွန်တော်တို့ကဘာမှမငြင်းပါဘူးဘာမှလည်းစိတ်လည်းမဆိုးပါဘူးဒါပေမဲ့ပြည်သူကတိန့်ရှောင်မှုရွေးချယ်လိုက်ပြီးဆိုရင်အဲ့ဒီတိန့်ရှောင်မဲ့ပြည်သူအားလုံးကိုအကာအကွယ်ပေးရမှာပထမထိတ်တန့်ဦးစားပေးပါ top priority ပါအဲ့ဒီ top priority ဖြစ်တဲ့ထိတ်တန့်ဦးစားပေးကိုလှုပ်ဆောင်ပေးရမယ်အဖွဲ့များအားလုံးဒီကျွန်တော်ကပြောတော့ပြည်သူပတ်စံကိုစားပြီးပြည်သူတက်စင်သားသောလက်နက်များပြည်သူရဲ့ထောက်ပံ့မှုတွေရက်တည်နေကြတော့ ADF များ PDF များပကဖများပအဖများတိုင်းသားလက်နက်ကင်ခေါင်းဆောင်များတိုင်းသားခေါင်းဆောင်များအားလုံးမှာအပြည့်အဝတာဝန်ရှိတယ်ဒါကိုထိတ်တန့်ဦးစားပေးအနေနဲ့နိုင်ငံလုံးဆိုင်ရာကယ်ဆယ်ရေးလုပ်ငန်းတင်းဆောင်ရေးလုပ်ငန်းကြီးကိုအစီအစဉ်တကျဖြစ်ဖို့အတွက်လှုပ်ဆောင်ပေးကြပါအဲ့တော့စစ်တဲဝင်တာအဓိပ္ပာယ်မရှိဘူးနော်ကျွန်တော်အဲ့ဒါစစ်ထဲဝင်မှခေါ်ထုတ်မယ်ဆိုတာအဓိပ္ပာယ်မရှိဘူးเนาะ PDF တဲ့ဝင်ဖို့ခေါ်ထုတ်ရတာမဟုတ်ဘူးဒီနေရာမှာမြတ်မြတ်တတပြောဖို့လိုတယ်เนาะစစ်ထဲမဝင်ခြင်းလို့ထွက်ပြေးလာတဲ့လူကို PDF တဲ့လည်းအတင်းအကျပ်တုတ်သွင်းစရာဘာမှအကြောင်းမရှိဘူးသူ့အတူဝင်ခြင်းလို့ PDF တဲ့ဝင်တာကိုကျွန်တော်တို့အပြည့်အဝလက်ခံတယ်မဝင်ခြင်းတဲ့လူလည်းကယ်ထုတ်အောင်ပါအဲ့တော့အခုဖြစ်နေတာက PDF တွေကသူတို့ထဲဝင်မလားဆိုတာကြော်ညာနေတယ်။ထွက်ပြေးခြင်းနဲ့ပြည်သူတွေကိုဘယ်လိုလောဝါမလဲဆိုတာမအားလို့မကြော်ညာတာပဲ။ပြည်သူပတ်စံစားနေတဲ့ PDF တွေ၊ပြည်သူပတ်စံစားနေတဲ့ LDF တွေ၊ပြည်သူပတ်စံစားနေတဲ့ NUG တွေ၊ပြည်သူပတ်စံစားနေတဲ့တိုင်းသားခေါင်းဆောင်တွေ၊ပြည်သူပတ်စံစားနေတဲ့ MOD တွေ။အဲ့တော့စစ်တဲမဝင်ခြင်းတဲ့လူကိုဘာမှ PDF တွေသွတ်သွင်းစရာအကြောင်းမရှိဘူး။ရိုးရိုးလေးရှင်းရှင်းလေးပဲအခုဖြစ်နေတာက PD မင်းတို့ PDF တဲ့ဝင်မလားငါတို့ကိုဆက်သွယ်တော့ PDF တဲ့မဝင်ချင်သူတို့နဲ့မဆက်သွယ်နဲ့ပေါ့ဒီအဲ့ဒီသူတို့အဲ့ဒီချိန်ညာတဲ့လူတွေကပြည်သူပတ်စံစားနေတာမဟုတ်ဘူးလား
Sitia Winjim Winjim, Pedia, the winner, Munanamasan. Tidy Yanni, go Oeyani, Songquabi, Twabi Jinde, Tayshang Jinde, Yayi Tayshang Jinde, Pidumia Alongo. The Twinny, the Dareni, get over him. Hello, Pidupa San Sara, Dima. ကျွန်တော်တို့လက်စွမ်းပြရမယ်အခြေစစ်အနာရှင်စနစ်ကိုနိုင်အနိုင်တိုက်ပြရုံနဲ့ပြည်သူယုံကြည်မှုထည့်စားရင်ပြည်သူကိုကယ်ထုတ်ပေးတာကမှတရားကောင်းတယ်ဦးကျွန်တော်တို့ကရန်သူကိုနိုင်လို့ပြည်သူဝမ်းသာတာအခုရန်သူမဟုတ်ဘူးကိုယ့်ရဲ့ကမင်းရှင်တွေကိုကယ်ထုတ်ပေးမယ်စီမံခဲ့ကိုယ့်ကမင်းရှင်ကိုမှမကယ်ထုတ်ပေးဘဲနဲ့ရန်သူကိုနိုင်ပြီးဘာလုပ်ရမှာ တေချာစင်းလာပါအဲ့တော့တချို့တွေကမင်းတို့ပီဒီအက်တွေကိုလာပါကြိုးစိုးပါတယ်ဟုတ်ပြီပီဒီအက်တွေမလာခြင်းဘူးမကြိုးစိုးတော့ဘူးလားဆိုလိုချင်တာဟာဒီချိန်မှာကယ်ဆယ်ရေးကိုတပြေးညီလုပ်ပေးရမယ်တော့ပရိုရတီဖြစ်ရမယ်ကျွန်တော်တို့ပြည်သူတွေလွတ်မြောက်ခြင်းလို့ကျွန်တော်တို့ဒီတော်လိုင်းကြီးတိုက်နေတာ အဲ့တော့ကျွန်တော်တို့ပြည်သူတွေဒုက္ခရောက်နေပြီကဲတင်ရမယ်အဲ့ဒါတော့ပါရတီပထရပါတန်ဦးစားပေးပဲဘယ်လိုကဲတင်ရမလဲသူနီးသူဟာနဲ့ထွက်လာမှာကျွန်တော်တို့မြို့ထဲဒီကမကဲဘူးသူနီးသူဟာနဲ့ထွက်လာမှာသူလေးသူဟာနဲ့ထွက်လာတဲ့လူတွေကိုတရားနဲ့ကြိုးစိုးရေးတွေလုပ်ပြီးဖို့လမ်းကြောင်းတွေရှာပေးဖို့အကြံဉာဏ်တွေပေးဖို့ဒါကိုပြောချင်တာဘယ်သူမှမရန်ကုန်မြို့ကဘယ်ရက်ွက်တဲ့ဟိုလာပြီးပ
တော့လေးစဲကနေထွက်ပါမတတ်နိုင်တဲ့လူတွေကစိတ်ငယ်စိတ်ငယ်တမျိုးပြီးတမျိုးကိုရွှေ့ပြောင်းပြီးတော့လွမြောက်ကြတာဒေသဖြစ်တဲ့တိုင်းသားဒေသတွေကိုရအောင်ထွက်လာပါအဲ့ဒီတိုင်းသားဒေသတွေမှာ PDF တွေကစောက်ကြုံနေပြီးတော့ခုပြည်သူမှန်းသိရင်နောက်တော့တရှိုးပဲဖြစ်ဖြစ်ဗျာတို့လူပါလာလဲပြဿနာမကြီးဘူးအကုန်လုံးခေါ်ထုတ်လာပါတနေရာမှာတို့ကိုကြွေးမွေးစောက်ရှောက်တာပါတို့ဖြစ်ချင်တဲ့ဟာကိုမေးပါကူညီပါအဓိကကအရေးပေါ်ဇာနေခါတွေအရေးပေါ်ကူညီမှုတွေလုပ်ပေးပါဒါပဲဆိုလို့ချင်တာဘသူမှအိမ်တရင်ရောက်လာမခေါ်ဘူးခေါ်လို့လည်းမဖြစ်နိုင်ဘူးအဲ့တော့ပြည်သူကဆုံးဖြတ်ရမှာပြည်သူကဆုံးဖြတ်ရမှာနော်တော့ကံကံရှင်ပြည်သူတွေရဲ့ဆုံးဖြတ်ချက်အတိုင်းသူတို့နီးသူတို့ဟန်နဲ့ထွက်လာမှာဘသူမှအိမ်တရင်ရောက်လာခေါ်ပေးမှာမဟုတ်လို့ဘသူမှလည်းဘသူပဆန်နဲ့ဘသူလည်းမဆိုင်ထုတ်ပေးနိုင်ဘူးကိုပဆန်နဲ့ပဲကိုလာမှာကိုပဆန်နဲ့ပဲကိုပဆန်ပါလာမှာနော်ကိုပဆန်နေတော့ကိုယူလာကြအဲ့တော့ဒီဘက်မှာကတော့သူတို့ရဲ့ဒေသကိုရောက်အောင်လာရောက်လာပြီးဆိုရင်သူတို့ကဆက်လက်ပြီးအကူအညီပေးမယ်တော့မို့လေဘလို့ဘလို့လမ်းကြောင်းတွေနဲ့လာလို့ရတယ်တို့မဘလို့ဘလို့ပေါ့ဒါတော့ဗျာကိုနီကိုဟန်နဲ့ဖြစ်အောင်လုပ်တန်းနိုင်တဲ့လူတွေကလေပြန်နေနဲ့အမြန်ဆုံးထွက်တော့မော်တော်ချိုးကိစ္စတွေကပွင့်လင်းစွာထုတ်ပြန်လိုက်ပြန်ရင်လေဟိုဘက်ကစစ်ကောင်စီကအဲ့ဒီနေရာတဲ့လူကိုလာစောက်ဖမ်းပါလဲစိုးရင်ရတယ်ဒါကြောင့်ဒါတွေကတော့လိုလိုကူနဲ့ပြောလို့ရတာမဟုတ်ဘူးပွင့်လင်းမြင်တာလားဆိုတာနေရာတိုင်းပွင့်လင်းမြင်တာလို့မရဘူးဟို NUG ကိုဖောက်ထုတ်ကျင်တာနဲ့ဒီအချိန်မှာဝင်ရေးတာလည်းအသေးပဲမရှိဘူးစစ်ကောင်စီကလည်းအဲ့ဒါမျိုးပွင့်လင်းကျင်ညာတာကိုထိုင်စောင့်နေတာအဲ့ဒါမှအကုန်လုံးကုကင်နေမိပါလေအိမ်တိုင်းတနက်ရှိတာလို့သူတို့ပြန်အဲ့ဒါစိတ်ကူးကြီးနေတာမဖြစ်နိုင်တာတွေမပြောနဲ့ဘယ်သူမှလည်းတနက်လာမပေးဘူးနော်သူတို့တဲဝင်ပြီးတော့ဟိုပြန်ပြောင်းလဲမှအဲ့ဒါစိတ်ကူးကြီးနေတာအဂျင်းနေအရာတွေကမဖြစ်နိုင်တဲ့ကိစ္စတွေအခုလက်ရှိအနေအထားကထွက်ပြေးခြင်းတဲ့သူများ trend ထွက်ပြေးခြင်းတဲ့သူများတို့ဒီမဟုတ်မိမိအနေအိမ်ကနေတိမ်းရှောင်ခြင်းတဲ့သူများကိုအကာအကွယ်ပေးရမယ်ဒါပေမဲ့ပွင့်လင်းမြင်စွာပွင့်လင်းရက်ွက်ထပ်ပတ်စားလဲယူလိုက်ပေါ့ဗျာပတ်စံပေးလိုက်ပေါ့ဗျာဒါယူယူလေးကိစ္စပဲဘာကျွန်တော်တို့နိုင်ငံမှာပတ်စံပေးအကုန်လုံးလို့ရနေတာပဲအုတ်ကြီးပစံတထိုးလိုက်ပါဗျာ။ဘုရားကြီးကစာဖွဲ့ပြီးတော့ပြောမနေပါနဲ့ဒီကိစ္စတွေက။ငကိုတို့ကလည်းအဲ့လိုပဲအုတ်ကြီးတွေကိုကိုလိုချင်တဲ့အချိန်မှာပစံပေးပြီးလုပ်နေကြတာပဲလေ။လေးစိတ်မှလည်းလောက်ဝကကိုပစံပေးလိုက်ပါဗျာ။ပစံတက်နိုင်လို့ပဲနိုင်ငံသားထွက်တာပဲလေ
ဒီပတ်ခုနဲ့သွားတာအဲ့တော့အဲ့ဒါဒီလိုက်ပြောနေကျွန်တော်တို့ကပြီးမှာမဟုတ်ဘူးလေကျွန်တော်နိုင်ငံမှာကျွန်တော်ကိုယ်တိုင်ကိုတော့ကတင်မသာယူသွားရင်ဟိုခိုးစပွဲသွားရင်900ဟိုစပွဲ1000ပေးခဲ့ရတာပဲအဲ့ဒါကိုကျွန်တော်စာဖွဲ့ပြီးပြောမနေနဲ့အဲ့တော့အဲ့လိုမှမဟုတ်ဘူးအဲ့လိုမှမဟုတ်ဘူးဘာလို့ပြောမလဲကိုယ့်အကူဖြစ်တယ်လို့စွန့်ခွာလို့မဖြစ်ဘူးနေမယ်ဆိုရင်လေကိုယ့်ရဲ့ဆုံးဖြတ်ချက်ပါပဲဒါမဲ့ဟိုပွင့်လင်းမြင်လာစွာနဲ့ဟို NUG အစိုးရက page ပါအဲ့ဒါကြီးကတချို့ဟာတွေမဖြစ်နိုင်တာတွေမပြောပါနဲ့ဘာဖြစ်လို့လဲဆိုတော့ဒါတွေကအရန်ကြီးပွင့်လင်းလို့လည်းမရဘူးဘာလို့ဆိုဟိုဘက်ကအကုန်လုံးလာပြီအကုန်လုံးပွင့်ကင်းနဲ့ကိုဖမ်းမလိုက်ပါအဲ့တော့ကုနီကိုဟန်နဲ့ဆက်သွယ်ကြပါရအောင်ဆက်သွယ်ယူကြပါဒီဘက်ကလည်းလမ်းနေဖွင့်ပေးပါဒါကိုဆိုလိုချင်တာမမရေဝင်ကျင်တဲ့လူကိုစစ်တဲ့ဝင်ကျင်တဲ့လူပေးဝင်မဝင်ကျင်တဲ့လူကဗျာတခြားအလုပ်တွေလုပ်ကြရတယ်အများကြီးပါကျွန်တော်တို့တခြားအလုပ်ကြရတယ်ပေါ့အများကြီးပါအဲ့တော့ခိုလုံတဲ့နေရာတွေဖန်တီးပေးရမယ်။အုပ်စီဒီယန်တွေခိုလုံဖို့ဖန်တီးပေးတယ်လို့ပဲခိုလုံဖို့နေရာတွေဖန်တီးပေးရမယ်။အဲ့တော့ပြည်သူများသိကြဆုံးဖြတ်ပါ။ကျွန်တော်ကတော့ပြည်သူရဲ့ဆုံးဖြတ်ချက်ကိုလက်ခံနေနားလဲနာခံနေကိုတူဦးချင်းရဲ့ဆုံးဖြတ်ချက်ပါဒီဘက်ကလည်းအစီအစဉ်လုပ်ပေးကြပါဒီချိန်မှာငါတို့ပြည်သူတွေကိုကဲတော့ဖို့ထွက်ပြေးလာတဲ့လူတွေအားလုံးကိုအစင်းလေးဖြစ်အောင်လုပ်ပေးဖို့တချိန်ကကျွန်တော်တို့ဟိုဖေဗူလာတရက်နေ့မှာအာနာသိမ့်ပြီးတဲ့အချိန်မှာကျွန်တော်တို့ဘက်ကထွက်ပြေးလာတဲ့လူတွေကိုတိုင်းသာလက်နက်ကင်တွေကသူတို့နေမြေရောက်တာနဲ့အစင်းသေးစောက်ကျူနေတာလေအားလုံးအေးတုံးကပြောကြတာကြားမှုမှာပါဟာလာကလာရောက်တာနဲ့ထမင်းကျွေးတာထမင်းစားစိုက်ပေသွားခြင်းလည်းပြောလိုက်ပို့ပေးသွားလုံချိုရင်းတွေခေါ်ပါလိုက်ပို့အဲ့ဒါမျိုးကျွန်တော်တို့ဥပြန်လုပ်ရမယ်အချိန်ပဲအဲ့တော့အားလုံးဆုံးဖြတ်ကြပါဒါဆုံးဖြတ်နိုင်တော့ပေါ့နော်အဲ့တော့တွေးနေလို့ပါတွေးနေလို့ပါဘုသူတို့ဘက်က6လငါလူ9000ကသူတို့ဘက်ကကြမ်းဖို့တွေလို့9000ပြည်ပေါ့သူတို့ကိုထောက်ခံနေတဲ့9000လားတွေ9000ပြည်သူတို့ထောက်ခံနေတဲ့စီးပွားရေးလုပ်ငန်းရှင်ရဲ့သားသမီးတွေနဲ့ကိုပြေးတယ်။သူတို့ထောက်ခံနေတဲ့ဘာသာရေးကောင်းဆောင်တွေကိုတင်သားသမီးတွေနဲ့9000ပြေးတယ်။အဲ့ဒါမှပူနဲ့။သူတို့ထောက်ခံနေတဲ့လူတွေအများကြီးရှိတယ်။သူတို့နဲ့ဘလူးကလေးလုပ်ပြီးတော့လေပါမစ်တွေနဲ့ရောင်းဝယ်လုပ်စားနေတဲ့လူတွေပွဲစားတွေသူတို့တွေနဲ့9000ပြေးတယ်။အခုကစစ်တက်ခေါ်ဖို့မဟုတ်ဘူးသူတို့ကအဲ့ဒါကိုအကြောင်းပြပြီးတော့ပြန်ပေးဆွဲဓမြတိုက်တော့မှာ။ဒီသူကိုနှိပ်စက်တော့မှာ။အဲ့တော့ကျွန်တော်အမြင်ပြောရရင်ဟစ်ဂျရက်လို့ပို့ချိန်ကြပြီနိမိအိုးအိမ်ကိုစွန့်ခွာပြီးယာယီတိန်းရှောင်တို့အချိန်ကြပြီဒါပေမဲ့အဲ့လိုတိန်းရှောင်တဲ့နေရာမှာလဲတူးချင်းရဲ့အနေထားများရတူချင်းရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ကလေးစားတယ်အဲ့တော့ PDF များ LDF များ NUG များ MOD များတိုင်းသားညီကိုမောင်နှမလက်နက်ကိုင်များတိုင်းသားကောင်းဆောင်များအားလုံးအစဉ်သေးလုပ်ပေးပါကယ်ဆယ်ရေးလုပ်ငန်းစဉ်တွေကိုကြီးညာနိုင်သလောက်ကြီးညာပေးပါဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုလည်းတက်နိုင်ဆုံးကြီးညာပေးပါအဲ့တော့
ကျွန်တော်တို့မှာဖြည့်ရှင်းနိုင်တဲ့နီလန်းရှိပါတယ်ကြည်သူကပဲဆုံးဖြတ်ရမှာကျွန်တော်ကတော့ဘသူ့ကိုမှအတင်းကြပါမှမတိုက်တော့ပါဘူးကြည်သူကဆုံးဖြတ်ရမှာစိုးကြိုးကောင်းကြိုးကိုယ့်အကိုချစ်ချင်လို့ရပါတယ်ကြည်သူကကျွန်တော်တို့နဲ့တိပါတယ်တတ်ပါတယ်ကျွန်တော်တို့ကတော့ကြည်သူလောက်မတိပါဘူးအဲ့တော့ မမရဲသူဘက်ကအကောက်တူတွေနဲ့လုံနိုင်တယ်ဒါကြောင့်ကျွန်တော်ပြောတာလေသတင်းထုတ်ပြန်တဲ့နေရာမှာအဲ့တော့တိကျခွဲကြစီစဉ်တက်ဖို့တော့လိုအပ်တာပေါ့ဒီချိန်မှာတနင်္ဂနွေလုံးမှာပကဖားတွေဖွဲ့ထားတယ်လေဒီပကဖားတွေလက်စွမ်းပြားမယ်အချိန်နေလေအနေဒီဆွတ်တော်အမတ်တွေလက်စွမ်းပြားမယ်အချိန်နေ ပြည်သူပတ်စံစားထားပြီးတော့ပြည်သူကနေပြီးတော့အုပ်ချုပ်ထားတဲ့အစိုးရဖြစ်တဲ့အတွက်ဒီချိန်မှာလက်စွမ်းပြားမယ်အချိန်ပါပဲအဲ့တော့အားလုံးဒီစာဆုံးဖြတ်ပါတွေးမစုပါနဲ့တွေးအေးနဲ့ဆုံးဖြတ်ပါကျွန်တော်တို့ဒီဘက်က PDF PDFD ပကပါရေ ပါပါရေ MODD တွေ NUG တွေ တိုင်းသာလက်နက်ကန်ကောင်းဆောင်များအဖွဲ့ပေါင်းစုံစစ်ကြောင်းပေါင်းစုံတိုင်းသာကောင်းဆောင်များအားလုံးလည်းအစင်းသေးလို့ထားပေးတာပါပြည်သူကိုပို့ပြလေးလေးကြီးညာပေးပါဘူးတုတ်ဥဟာတိတ်စိတ်ငြိမ့်သက်နေကြတယ်အားလုံးပြည်သူတွေကိုဒီရက်ပိုင်းမှာအဲ့ဒီကိစ္စတွေအများဆုံးပြောပါပြည်သူဒုက္ခရောက်နေတဲ့အချိန်မှာမကူညီရင်ဘယ်ချင်းကူညီမလဲမိတ်ဆွေစင်းနဲ့မိတ်ဆွေအတုစွာဒီချိန်မှာပေါ်တာ ကိုအကျအပြည်သူအကြီးကြီးဒုက္ခရောက်နေတဲ့အချိန်မှာကူညီမှဒါပြည်သူကိုကူညီရကြမှာပါဒါကြောင့်ဒီအချိန်မှာဒါကိုဦးစားပေးနေတဲ့လုံဆောင်ပေးဖို့လိုပါတယ်အချိန်ကတော့ လောက်ရမလဲဆိုတော့ပြောရခဲ့ပါတယ်မြန်မြန်ရွှေ့ပြောင်းနိုင်လေမြန်မြန်ကောင်းနေပါပဲပြောရတော့ခဲ့ပါတယ်ရန်သူပဲအနေထားကအလွန်တန်စိုးရိမ်မှုကောင်းတယ်သူတို့ကလှုပ်ချင်တာကိုလှုပ်ပါတော့တေချာစဉ်းစားပါတေချာပြင်ဆင်ပါမြန်လေကောင်းလေပဲ လေရင်ကွင်းနေရာတော့လူတွေသွားလာနေတာပါပဲကျွန်တော်သိတော့ရန်ကုန်လေးစိတ်မန္တလေးလေးစိတ်မပိတ်ပါဘူး၄ flight တွေထွက်နေပါတယ်အဲ့ဒါတေချာဆုံးပြကြပါပြင်ဆင်ကြပါ ကျွန်တော်အထူးပြောချင်တာကကျွန်တော်တို့ရဲ့ PDF တွေ LDF တွေ တိုင်းသာလက်နက်ကိုင်များလက်နက်ကိုင်ကောင်းဆောင်များ MOD များ NUG များဒီချိန်မှာပြည်သူ့ပတ်စံစားပြီးပြည်သူကိုကယ်တင်ရမယ်အချိန်ပဲအဲ့ဒါကျွန်တော်တို့ရဲ့အရေးကြီးဆုံးနံပါတ် 1 top priority ထိုင်းကိုရောက်လာရင်လွတ်လပ်သွားပြီပေါ့ဥမာဘင်္ဂလားဒေ့ရှ်ကိုရောက်သွားရင်လည်းဘင်္ဂလားဒေ့ရှ်နေထိုင်းကိုလေပြန်စီးလာလို့ရတာပေါ့ဥမာကလကတ္တကိုရောက်သွားရင်လည်းကလကတ္တကနေထိုင်းကိုလေပြန်စီးလာလို့ရတာပေါ့ဥမာကိုချီမင်းဗီယက်နမ်ကိုရောက်သွားရင်လည်းလေပြန်စီးပြီးတော့ပြန်သွားလို့ရပြီပေါ့ဥမာမလေးရှားကွာလမ်ပူရောက်သွားရင်လည်းတခြားမြို့ကိုသွားလို့စင်ကာပူရောက်သွားလည်းရတာပဲဥမာမကာဝဲဖြစ်
ကျွန်တော်တို့ကဟိုကွန်ဂျိုလာကျိုင်တဲ့မြို့ကိုရောက်ဟောင်ကောင်လာအချိန်မီးပြန်သွားယူရတယ်။နေပြန်နဲ့ထွက်တာဘယ်နိုင်ငံရဲ့ရောက်ဗီဇာမလိုတဲ့နိုင်ငံဆိုရင်အချိန်မီးပြန်ရှေ့ယူရတယ်။တော့ယူရီးယားနိုင်ငံရောက်လာတယ်ဘန်ကောက်ကိုရောက်လာတယ်ကျိုင်တဲ့နေဆက်ကိုဘယ်လိုသွားခြင်းလဲအကုန်သွားလို့ရတယ်။
So ni kau Malaysia kau lain lah buaya la de. Singu nezak tu awam la, Thai nezak tu awal lu ya. Hari ya bama kekere ya hari mau ba. Kidu ni kau, kau aku sopir tene. Terus ye attention ada mian tadi dah. Attention setiap orang kena jangan tuan aku makan jam soye. Kidu dia, kau aku sopir tene. Yayi ni, mimi ni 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 yayi sokwa malah, sokwa maga, sokwa mana ni lah mimi uji de. Macam mana ni ni tu juga, paspor ni mianzong dah dia ni tu. Nengah tu nengah, cek cek clock apa? Jadi ada cek apa? Lumia wa di tadi tu kuni kuan ni mianzong yang orang tua apa? Tadi ada cek apa? Lumia yang di dua macam de, kini ni bi ni, ya kain bi ni, kacian bi ni, semua tu di tadi tu cek cek clock kulo apa? Cacing ini dia tuan ni lagi, umah tahun belang pi ni mah tuan ni lagi, umah lawak ini mah tuan ni lagi, umah dia cina, elah sun lonjong ni, buja kai mah tuan ni lagi lonjong ni. Nampak cakar lo, ku piru mah be, ni saya swimu ini mah, lay ini lo, lepa ini lo, shangbei ini lah bo, lo, alung di ku ye sun dia cakap. Hello, tak kau ye tu udi ye sokia jenis ni saya ni. Jauh je, abjauh je naga hijrah dulu dulu korang buat, no. Ini ye uengu songkwa bi yai teisang jemu. Hello, pilihan dia mohon jenis dulu dulu, ada yang jadi suai sang jam sih. Muka tu pilihan dia uengu jono tua, tu kezai ama, kunyi ama, sausha ama. Tahu belajar nama. Hello, alo mengelaba, Yesus mengaji di mana? Jadi, biru macam ni dek. Tengahnya, tengah cerita ni ni. Umat tamang, tamate, tamane, tamatung, tamale, tamang, tamacau, tamako. Mula jibul di dalu hamiuri, lawan di dalu. Bi, kini bi ni bo, kini bi ni, cim bi ni, cim bi ni asyik sangat lu kau ni. Cim bi ni, biro gulu, tang pelang bi ni. Wabine, biro kuka, maila bine, aku maila bine, kulem bine. Ini hari asyik sangat kau. Ro. Jadi lepas siap kui bi doa mah, ini kuter farm ni lanjau no, tadi je jono lemen cuma biar bi ni mah, kuni kau hanya doa mah. Cuma siwa ini lude mahu lude lude kawang cua mah, ukari hubai puri hubai pasai ni hubai ini lude tak mizah lah, terus arah kawang tiba lah, jono mesti bawa kui lah. Tiap mui siwa ini lude ni lude kawang tiba belu, yang awan ni belu kui terlalu walau sura, terus ni dulu walau sah ni lah. Kalau elu dia alam tiba, baru dia usah tu eva. Cenowa orang mati bau. Yang gua ni perlu tak kau amel langjau. Yang gua mah kongderi tiba ni. Kongderi ini usah dicua macua. Dia ni perlu tak amel. Bel langjau tu amel. Bel kira tenyi terau kira malah nama era ini perlu tiba. Setai dek isati je nesoi, kau kau dah setai aku mesti setai tiba, cenderung orang mesti tiba. Kalau entia oleh cenderung mudah lepas. Di Malabi megon tahu apa yang saya mahu, megon tahu je kau aku, kau aku, lantai kain belok kau usah terai jawa. Cenderung aku di sebisa mungkin kisah aku orang. Kalau belua balu tay nesoi, kau aku setai tahu, kau aku seusi jolok, kau aku terai jawa.
ုကျွန်တော်တို့မှာလုပ်စရာတွေအများကြီးရှိပါတယ်အဲ့တော့ကိုယ့်ရဲ့ရွေးချယ်မှုဒါတွေဖြစ်တယ်အဲ့တော့ကိုယ့်ရဲ့ရွေးချယ်မှုဒါဖြစ်တာဖြစ်တဲ့အတွက်ကိုတူဦးတယောက်ရဲ့စဉ်းစားပုံနဲ့ပဲဆိုင်ပါတယ်เนาะကျွန်တော်ကတော့ဘယ်လိုသွားမလဲဘယ်လိုလမ်းကြောက်ကျွန်တော်လည်းမသိပါဘူးခွားကိုရှာရမှာအဲ့တော့စီးပွားရေးသမားတွေကောင်းကောင်းသိပါတယ်အဲ့တော့ဒီချိန်မှာ NUG လာတိုက်ခိုက်တာတွေဘာအဲ့ဒါတွေပြောတဲ့လူတွေသူတို့တတ်ဆိုင်ရမှာသက်ပြောပါကျွန်တော်စီလာပြောရင်ကျွန်တော်အကုန်ဘလောက်ပါတယ်အဲ့ဒါကြီးကျွန်တော်စိတ်ဝင်စားဘူးဒီချိန်မှာအကျင့်နဲ့ရင်ကိုယ့်အကူလက်နဲ့ကင်ကိုယ့်အကူထားတိုက်ကြသူထားတိုက်ဖို့လည်းအခွင့်အရေးပေးထားတာပဲအားလုံးရဲ့ဆုံးဖြတ်ချက်ပါ ERV တိုင်းကလည်းကျွန်တော်အမြင်ရတဆင်ချင်းပြောင်းအောင်ပေါ့ ERV ကနေရန်ကုန်ရောက်အောင်ရွှေ့ပေါ့ရန်ကုန်ကနေပြီးတော့တထုံရောက်အောင်သွားပေါ့ဥပမာပြောချင်တာကိုညောင်းလေးပဲရောက်အောင်သွားပေါ့လူသူမဟုတ်လေရှမ်းမြောက်ကိုရောက်အောင်သွားတဆင်ချင်းရွှေ့ရမှာပေါ့နော်တဆင်ချင်းတဆင်ချင်းရွှေ့ရမှာပေါ့ကိုရေကြီးအမျက်နှာထွက်ခွာတဲ့ပုံစံပဲလေအဲ့ဒါမျိုးတွေပဲသွားရမှာပေါ့ကိုပြေပေးမှာကိုသွားလာတဲ့ပုံစံကနေတဆင်ချင်းတဆင်ချင်းရွှေ့ရမှာပေါ့အဲ့တော့ဦးရင်ကိုရဲ့လက်ရှိရှိနေတဲ့အနေအထားပေါ့နော်တိမ့်ဆောင်မှာရမှာတိမ့်ဆောင်ဖို့လိုအပ်ပါတယ်ဟာရှိတရားအရှိတာပေါ့ကျွန်တော်တို့မောက်ကိုခစ်ကိုမိခဲ့လူတွေကောင်းကောင်းသိတာပဲလေလမ်းမှာဟိုပြည်သူစစ်ကိတ်ရှိတယ်ဗျာကာဆန်ရှိတယ်ဗျာလာဝါကားရှိကျွန်တော်ပြောပြီးသားပါကျွန်တော်လိုက်ပါကျွန်တော်ဆိုရင်ရှိသမျှဂိတ်မှာကျွန်တော်ကိုပဲဆွဲချတာဘာလို့ဆိုတော့ကျွန်တော်အနေထားကိုကြည့်ပြီးမှတ်ဖို့တင်စီပြီးပတ်စံတောင်းပါမင်းစင်းတရားလာတယ်လေဘာလောက်လာလဲမင်းမဟုတ်တရားအတုလားအစ်စ်လားဒီလိုပဲကြော်ဖြတ်ရတာအဲ့တော့ဒါတော့ကိုယ့်အကိုကြုတ်ချက်ကြည့်ကြည့်ချက်လောက်ရမှာပဲလေအဲ့တော့အားလုံးဒီကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုရက်တည်ရမယ်။ဝါလာရမယ်။ရွှေ့ပြောင်းရမယ်။တဆင်ချင်းဖြစ်တင်တယ်။အဲ့တော့ဒါကိုယ့်အတွက်ပဲဖြစ်တယ်။အဲ့တော့သူတို့ဘက်ကတော့ passport ယုံနေမှာ passport လို့ဘူးပိတ်လိုက်တာတို့ passport တင်ဖို့ခက်ခဲရှိတာတို့ဘူးဆိုရင်350ပေါက်တာတို့300ပေါက်တာတို့လေးစိတ်မှထွက်ဖို့တဲ့350ပြည့်ဒါတွေကတော့ရှိမှာပေါ့နော်ဒါသူတို့ရဲ့ဟိုအကောင်းဆုံးစီးပွားရှာနေပေါ့ဒီတကွင်မှာသူတို့အပီးစီးပွားရှာမဲ့လူတွေကလည်းဥပမာသူတို့တွေကရဲတွေလာဝကတွေကာဆန်တွေစောင့်နေပေါ့စောင့်နေမှာပေါ့နော်အဲ့တော့ကိုဘက်ကလည်းကိုလုံနိုင်တယ်ကိုအတိုင်းတာနဲ့ကိုလုံကြအားလုံးဒီကိုရဲ့ဆိုဖြစ်ချက်ပါNUG ကလည်း NUG အလုပ်လုပ်ရမယ် ADF ကလည်း ADF လုပ်ရမယ် PDF ကလည်း PDF လုပ်လုပ်ရမယ်အားလုံးဒီကိုလုပ်ကိုလုပ်ကြရမှာလားဘယ်သူဘယ်သူမှအပြစ်တင်ခြင်းလက်ညှိုးထိုးခြင်းမရှိပါဘူးအားလုံးဒီကိုတောင်းဝင်တဲ့ကိုလုပ်ကိုလုပ်ရမှာဒီချိန်မှာ top priority နဲ့ဦးစားပေးရမှာအဲ့တော့ဖာဟိုလူကတောင်းဝင်ယူရမယ်ဒီလူကတောင်းအဲ့ဒါတွေမရှိဘူးအဲ့တော့ဟိုလူကဟိုမျိုးမတိုက်သေးမတိုက်သေးဘူးလားတိုက်ချင်ကိုကကိုတိုက်အခုလူတိုင်းကိုတနက်ကင်ဝင်ပေးထားတာနော်ဝင်တိုက်ဝင်ချအဲ့တော့လက်ညှိုးထိုးပါမယ်အချင်း finger ဝေးရမယ်
ยังไม่ชาบีอภิชาไม่ใช่มั้งรออารมณ์มิงลาวะจิสุมยาจิติมาเร่กาวีทาวะสีทาวะสีทาวะตีชาสุพยาบะตีชาสินทาวะอาจารย์เนี่ยยาอยู่จ้าวะตีชาตะคุกะตัวรูปเขียนอะไรไม่เขียนบ้างจนรูปเขียนอะไรไม่เขียนบ้างอารมณ์มิงลาบะที่สุเมียอิทธิมาเรย์